အားလုံးပဲမင်္ဂလာပါနော်ဟုတ်ဒီနေ့ကကျွန်တော်မတ်မီနီဝယ်တာလဲ2 လကျော်ရှိခဲ့ပြီဆိုတော့ကျွန်တော်ဒါလေးကိုပြန်ပြီးတော့review လေးလုပ်ပေးတော့မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမတ်မီနီဝယ်တာကဧပြီလထဲမှာဝယ်တာပြီးတော့ကျွန်တော်ဒီ Magic Mouse ကိုဝယ်တာကဇွန်လပြီးခဲ့တဲ့လမှာဝယ်တာအခုဒီ iPhone 12 mini ကိုဝယ်တာကတော့ဇွန်လလထဲမှာဝယ်တာနော်ရက်တွေကတော့ကျွန်တော်မှတ်ထားတာတော့ရှိပြီမဲ့ဒါတွေကတော့အရေးသိမ့်မပါပါဘူးအဲ့တော့ဧပြီလမှာကျွန်တော်မတ်မီနီဝယ်ခဲ့တော့ကျတော့ကျွန်တော်ရဲ့ဖြစ်ပုံကကျွန်တော်ပြောခဲ့သလိုပဲကျွန်တော်မှာ laptop တစ်လုံးရှိတယ် Acer laptop ဖြစ်တယ် Windows laptop တွေကိုသုံးလာတာ15နှစ်15နှစ်15နှစ်နဲ့အနှစ်20ကျော်လောက်ရှိပြီပေါ့နော်ကျွန်တော်2009လောက်မှာကျွန်တော်မှာဒီကွန်ပျူတာလေးတစ်လုံးစပြီးတော့ရှိတာဆိုအဲ့တုန်းကတော့ Aussie laptop ပေါ့အခုကတော့ Acer laptop ဒုတိယမြောက် laptop ပေါ့ Aussie laptop ကလည်းရှိတော့ရှိသေးတယ်ဒါပေမဲ့သုံးလို့တော့အဆင်ဘယ်လိုမှမပြေတော့ဘူးအခုကတော့ဒါ Acer laptop ပေါ့2009ဆိုတော့အခုဆို2026ဆိုတော့ဒီမော်ဟိုဟာလောက်ရှိပြီပေါ့15နှစ်16နှစ်လောက်ရှိသွားပြီဆိုတော့နော်အဲ့ဒါနဲ့ကျွန်တော်က Windows Operation System ကိုကျွန်တော်နည်းနည်းလေးပြင်းလာပြီတော့ငယ်ကိုတုန်းကကတည်းကကျွန်တော်တို့ခေတ်တွေပေါ့2009ကျွန်တော်တို့ခေတ်ဆိုတာကကျွန်တော်ကွန်ပျူတာဝယ်တဲ့အချိန်ကိုဆိုလိုတာပါ2009လောက်တုန်းကကတည်းက iPhone တွေကပေါ်နေပြီ iPhone က2006လောက်မှတင်နေပေါ်တာအဲ့မတိုင်နေမှာလဲဒီ iPod Shuffle လေးတွေလည်းပေါ်တယ်တကယ်ချင်းတွေတုံးတာမြင်တော့ကိုယ်လည်းတုံးကြည့်ချင်တာပေါ့နော် Apple product တွေကဘာထူးခြားလဲဘာကြောင့်ဒီလောက်တော့ high ရတာလဲပေါ့နော်ကျွန်တော်လည်းသိချင်တယ်သိချင်ပေမဲ့အခုဒါ2026ရောက်လာတယ်အဲကျွန်တော်ဒီ laptop ကအဆင်မပြေတဲ့အတွက်ကြောင့်ကျွန်တော် desktop တစ်လုံးစင်မယ်စိတ်ကူးလိုက်တယ်ဒီတစ်ခေါက်ကြတော့ဘာလို့လဲဆိုတော့ကျွန်တော်ကတော့လိုချင်တာကတော့ MacBook လိုချင်တာဒါပေမဲ့ MacBook ဝယ်လိုက်တဲ့ခါကျရင်ဒါကကျွန်တော်အတွေးပေါ့နော် MacBook ဝယ်တဲ့ခါကျရင်အဲမှာသူကဘက်ထရီတွေပါတွေကဟောင်းနေပြီလေကျွန်တော်ကစက္ကန့်ပဲဝယ်နိုင်တာဆိုတဲ့ခါကျတော့ဘက်ထရီဟောင်းနေတာဖြစ်တဲ့ကြောင့်ဘက်ထရီနဲ့ပတ်သက်ပြီးတော့စိတ်ညစ်ရမှာဆိုတဲ့အတွက်ကြောင့်ကျွန်တော်က Mac mini ကိုအစားထိုးအနေနဲ့เนาะ taste တစ်ခုအနေနဲ့ဝယ်လိုက်တယ်အဲ့တော့ Mac mini ဝယ်ပြီးသွားတဲ့အခါကျတော့မှကျွန်တော်ရဲ့တကယ်ကိုခရီးချမ်းစတာဖြစ်တယ်ဆိုလိုချင်တဲ့သဘောက Mac mini ကသူကဘာမှမပါဘူးဘာမှမပါဘူးဆိုတော့သူကအတုံးကြီးတစ်ခုပဲပါပြီးတော့ကိုယ့်အကို monitor တွေထပ်ဆက်ရတယ်ပြီးတော့ keyboard ပြီးတော့mouse ဒါတွေအကုန်လုံးကိုယ်ကထပ်လိုက်ရတယ်အဲ့မှာကျွန်တော်ကဒီဟိုပါပေါ့ monitor ပေါ့ monitor ကတော့24လက်မှဝယ်လိုက်တယ်သူလည်းစက္ကန့်ပဲကျွန်တော်ပြောခဲ့ဘူးတဲ့ဗီဒီယိုဖိုင်မှာလည်းပြောခဲ့ဘူးပါတယ်ဟိုပြီးခဲ့တဲ့ဗီဒီယိုဖိုင်မှာလည်းပြောခဲ့ဘူးတဲ့သူက HP monitor เนาะကောင်းပါတယ်အဆင်ပြေပါတယ်နောက်တစ်ခုက keyboard ကတော့ကျွန်တော်မှာ3-4ခုကိုရှိတဲ့အတွက်ကြောင့် keyboard ကိုကျွန်တော်ဒီကြိုး keyboard ကြိုးနဲ့ keyboard ပဲเนาะကြိုးတက် keyboard ပဲကျွန်တော်သုံးနိုင်သေးတယ်Bluetooth keyboard တော့ကျွန်တော်မှာအခုထိတော့မရှိသေးဘူးဒါပေမဲ့ဟောင်းနေအများကြီးပိုနေတာဖြစ်တဲ့ကြောင့်ကျွန်တော်ဒါကိုပဲလူလူလားလားနဲ့သုံးနေသေးတာပေါ့နော်အခုဒီကျွန်တော်ဒီရှေ့မှာထားထားတဲ့ keyboard က keyboard အသေးဒါကြောင့် keyboard အကြီး keyboard အကြီးလည်းရှိတယ်အသေးလည်းရှိတယ်เนาะဒီလိုကျိုးနဲ့ပေါ့နော်ကျိုးနဲ့တက်ပြီးတော့သုံးတယ်ဒီမှာကျွန်တော်ရေးအောင်ရေးထားသေးတယ် keyboard ဆိုပြီးတော့နော်ဟိုမှာကွန်ပျူတာရဲ့ရှေ့မှာ join ထားတဲ့အပေါက်တွေကအပေါက်20-30လောက်ရှိတဲ့အခါကျတော့20-30တော့မရှိပေါ့လေကျွန်တော်နည်းနည်း over ပြောလိုက်တာ15ခုလောက်ရှိတဲ့အခါကျတော့အဲ့မှာဒီ keyboard ကိုလည်းအဲ့ဒါနာမည်ရေးထားတော့မှ keyboard မှန်သိမှာเนาะနှမို့ဆိုရင်ဘာကြီးတွေ့တာမှမသိဘူးအကုန်လုံးကအမဲအောင်နေဆိုတဲ့အခါကျတော့နောက်တစ်ခုက mouse ကကျွန်တော်ကစစသုံးလုံးချင်းတော့ပြဿနာတော်တော်တက်တယ်ပြဿနာတော်တော်တက်တဲ့တော့အခက်အခဲတော်တော်ဖြစ်တယ်ဒီ right click မရတာကြီးကိုကျွန်တော်မှတော်တော်လေးတနုံနုံဖြစ်တယ်အမှန်တော့ right click ကမရတာတော့မဟုတ်ရတယ်ကျွန်တော်တိတ်ပြီးတော့အကျောင်းတော့ဝင်မသုံးတတ်သေးတာပေါ့လေဒါပေမဲ့ဇာတ်ကြောင်းကိုချုပ်ရမယ်ဆိုကျွန်တော်နောက်ဆုံးမှာတော့ဒီပြီးခဲ့တဲ့ဂျွန်လမှာကျွန်တော်ဒီဟိုဟာနော် Magic Mouse တွေဝယ်လိုက်တယ်အဲ့ဒါအတွက်လည်းကျွန်တော်ကိုယ့်အကူကြောတက်ပြီးချီကျူတာပေါ့နော်သဘောကျတယ်ပေါ့ကျွန်တော်ဝယ်တော့ကဒီသူ့ရဲ့ပုံမှန်စက္ကန့်ဈေးကအဲခေါ်ဈေးပဲပေါ့နော်ပြောမယ်ဆိုခေါ်ဈေးထက်ကျွန်တော်9000လောက်တက်တာနဲ့ရလိုက်တယ်ဒါကလည်းသူ့လက်ကားတိုင်းမှာပစ္စည်းရှိတုံးလေးကျွန်တော်ရတာဆိုတော့ဒါတယောက်နဲ့တယောက်တော့ကန်ရင်းတော့တူမှာမဟုတ်ဘူးပေါ့နော်အဲ့ခါကျတော့ကျွန်တော်ဒါလေးကိုတက်နဲ့ရတယ်လို့ပဲကျွန်တော်ခံယူပြီးတော့ကျွန်တော်ဘာသာကျွန်တော်သဘောတွေကြားနေထားပါတော့လေဈေးနှုန်းတွေဘာတွေကတော့မပြောလို့တော့ပါဘူးဘာလို့လဲဆိုတော့ second ဈေးကွက်ရဲ့ဈေးနှုန်းဆိုတာကဘယ်တော့မှလည်းအမှန်မရှိဘူးသူတို့ရောင်းနိုင်တဲ့ဈေးနဲ့ရောင်းကြတာပဲဘိုင်းနာတယ်ဆိုဘိုင်းနာတဲ့ဈေးပေါ့ဘိုင်းမနာဘူးဆိုဘိုင်းမနာတဲ့ဈေးပေါ့နော်ထားပါတော့ဒါ mouse အဲ့ mouse မှာကျွန်တော်အကြိုက်ဆုံးဘိုင်းကတော့သူက touch လုပ်လို့ရတာဒီ scroll လုပ်လို့ရတာသူကမြားလေးကိုကျွန်တော်တို့ဒီပေါ်မှာတင်လိုက်ပြီးတော့ဒီမှာအခုဆိုရင်ကျွန်တော်မြားကိုသူကဒီဟိုပါဘောနော်သူဥမာ YouTube လိုဟာမျိုးကြည့်နေတဲ့ခါကျရင်ဒါလေးကသူက touch sensitive ဖြစ်တဲ့ခါကျတော့ကြည့်ရတာဒီဟိုပါဘောသူ့ရဲ့ဟိုဟာလေးကိုကာစာလေးကိုရွှေ့ရတာဟိုကကိုကသဘောကျကြကောင်းနေတာပေါ့နော်ဒါကတော့ဟိုကြံဖန်ပြီးတော့ချီကျူးနေတယ်လို့
ယူဆတယ်ဆိုလဲယူဆလို့ရပါတယ်နော်ဒါတော့ပြဿနာတော့မဟုတ်ပါဘူးတယောက်နဲ့တယောက်အမြင်ကြီးကတူမှာမဟုတ်လားဒီနောက်မှာကျတော့သူကဟိုဟာရှိရယ်တက်ခဲနှလုံးရှိရယ်အဲ့ဒါကကျွန်တော် first generation Magic Mouse ကိုဝယ်ထားတာဟုတ်တကယ်နှလုံးအတွက်ကတော့ကျွန်တော်ဘက်ထရီအေးတက်ခဲတွေတော်တော်ဝယ်လိုက်ရတယ်အမှတ်တရပြောရမယ်ဆိုဒီနေ့နောက်မှကျွန်တော်မျိုးထဲမှာပြီးဟိုဟာအေးတကယ်လေးလုံးဝယ်ခဲ့ရသေးတယ်အေးတကယ်လေးလုံးရဲ့ဈေးကတော့ကျွန်တော်ရှေ့ရပြီးပိုင်းဒီမှာပြောတာပြီးသားဖြစ်တဲ့ကြောင့်သိကျင်နေဆိုတော့အဲ့မှာပဲတစ်ချက်သွားကြည့်လိုက်ပါတော့ခြားခြားနဲ့အခုဆိုရင်တော့အားသွင်းထားတယ်နော်သူအားသွင်းတာလေးကနည်းနည်းတော့နှေးတယ်ဒီတစ်ခါကျွန်တော်ဒီဟိုဟာဟိုအေးတကယ်ဝယ်ခဲ့တဲ့အခါမှာသူ့ရဲ့ဟိုဟာပေါ့ကတ်ကလေးရဒီမှာနော်ဒီလေးကအဲ့ဒါကသူက original အထဲမှာပါတာကလေဘက်ထရီက18ပဲပါတယ်18ပဲပါတယ်နောက်ထပ်နှလုံးကကြတော့29လာပဲပါတယ်ပြောချင်တာကဘက်ထရီနည်းနည်းပဲပါတယ်ဒီတစ်ခါအရင်တစ်ခေါက်တော့ကျွန်တော်မှတ်မိတာကျွန်တော်ဘာမှတော့အားမသွင်းလိုက်ရသေးဘူးသူကအထဲမှာဘက်ထရီ100တော့မဟုတ်ဘူးလေ90လားဘယ်လောက်လားမသိဘူးတော်တော်ပါတယ်ဒီတစ်ခါကတ်ကတော့သူကအပြည့်မပါဘူးเนาะအထဲမှာသူဘက်ထရီက drain နေတဲ့သဘောပဲပေါ့เนาะဘက်ထရီကအထဲမှာဟိုကသူကဟို drain ဖြစ်နေတာ original တော့ original ပါမယ်เนาะဒီဘက်ထရီကိုတော့ထပ်ပြီးတော့ဟိုပါပေါ့နော်စက္ကန့်နေတော့ထည့်မထားဘူးလို့တော့မျှော်လင့်တာပဲအဲ့တော့ထားပါတော့နော်ကျွန်တော်ဆက်တော့အဲ့ဒါနဲ့ဒီ A ဘက်ထရီနဲ့ခဲနဲ့ကျွန်တော်သုံးတယ်သူကအသုံးခံပါလေသုံးခံတင်းတလောက်ခံတယ်ပေါ့နော်တရက်ကိုသူကဒီတိုင်းပဲ on လာမယ်ဆိုရင်တော့မှကျွန်တော်တို့5%လောက်ကုန်တယ်5%လောက်ဆိုတော့ကျွန်တော်တို့ရှိရဆိုလို့ရှိရင်60%လောက်ပဲကျန်တယ်တခုရှိတာကဒီလိုခင်ဗျသူကဒီ60%အောက်ကိုရောက်သွားပြီဆိုတော့ကာစာကနည်းနည်းစပြီးတော့ကြောင်လာတယ်ကြောင်လာတော့သူကြည့်ရတာသူအားမနိုင်ဘူးနဲ့တူပါတယ်အဲ့ဒါကြောင့်မလို့ဒါကျွန်တော်အထင်နဲ့ဖြစ်မှာဒါမှမဟုတ်ကျွန်တော် mouse တစ်ခုတည်းဖြစ်တာလားတော့မပြောတတ်ဘူးသူက0အထိတော့အဲ့လိုမျိုးတော့သုံးလို့မရဘူးဟို60%အောက်လောက်ဆိုကျွန်တော်တကယ်ဟိုဘက်ဒီဘက်ရွှေ့ပြီးတော့လဲလိုက်ရတယ်ဒါကတော့ mouse နဲ့ပတ်သက်ပြီးတော့တွေးကြုံပေါ့ကျွန်တော်ဖုန်းနဲ့ပတ်သက်ပြီးတော့တွေးကြုံစပြောတော့မယ်ကျွန်တော်ရဲ့ဒီiPhone 12 mini ပေါ့ iPhone 12 mini ကသူကဟိုအားတော့ပထမမဝင်ဘူးတော့ဘယ်လိုဖြစ်လဲဆိုတော့ကျွန်တော်ဒီ USB ကြိုးပေါ့ကျွန်တော်ရောင်းပေးလိုက်တော့ပါတာကြိုးက USB နဲ့တစ်ဖက်က lighting ပေါ်နေအဲ့မှာသူကအားမဝင်ဘူးတော့ဝင်နေဒါပေမဲ့နှီးတယ်ပြောချင်တာအဲ့နဲ့ကျွန်တော်အိမ်မှာကသူကတစ်ဖက်မှာ Type C တစ်ဖက်မှာ lighting ပေါ့အဲ့ဒါ lighting ကြိုးအဲ့ဒါနဲ့ကျွန်တော်သွင်းတဲ့ခါကျအားဝင်တယ်တိတာဝင်တယ်အဲ့ခါကျတော့ကျွန်တော်နည်းနည်းတော့ပျော်သွားတယ်ပျော်ရတော့ဟိုဒါကြိုးနဲ့ပဲဆိုင်တာပေါ့နော်ကျွန်တော်ဘက်ထရီကအဲ့လောက်ကြီးပြဿနာဖြစ်တာမဟုတ်ပေါ့သူကတော့ဗတီရာခိုင်နှုန်းကတော့နည်းနေတယ်ကျွန်တော်ပြောခဲ့သူပဲသူက68%ပဲရှိတယ်အဲ့ဒါကိုကျွန်တော်တကယ်လဲဖို့အတွက်ကြိုးစားတယ်ဒါပေမဲ့ပြဿနာတကယ်ကဟိုဟာလောက်ရှိတယ်2,800,000လောက်ရှိတဲ့အခါကျတော့ကျွန်တော်တကယ်လဲပြဖို့တော့တိတ်မသေးတော့ဘူးဒါပေမဲ့ကျွန်တော်ရှေ့ရဗီဒီယိုပိုင်းမှာပြောခဲ့သူပဲကျွန်တော်စက္ကန့်ပေါ့စက္ကန့်တော့ဟိုဟာစက္ကန့်အောင်ဖြစ်တဲ့ဗတီဟိုဟာပေါ့တက်ပါတီပေါ့တက်ပါတီအန်နုံဘတ်ပုံမဲ့ဟာကိုကျွန်တော်မေးကြည့်တဲ့အခါကျတော့ကျွန်တော်လဲနေတာဆိုင်မှာဆိုရင်တော့သူကတသိန်းလို့တော့ပြောတယ်အဲ့ဒါတော့ကျွန်တော်2,800,000နဲ့တသိန်းဆိုတဲ့အခါကျတော့3ဆနီးပါးလောက်ပွားနေတယ်တခုကတော့အန်နုပတ်ပေါ်ပြီဆိုပြီးပေါ်မယ်တခုကတော့အန်နုပတ်မဟုတ်ဘဲနဲ့သူကဂျီနီယုံပတ်ဆိုပြီးတော့ပေါ်မယ်အဲ့တော့ဒီစာသားလေးတစ်ခုအတွက်ကျွန်တော်လဲဖို့ဟိုပါပေါ့နော်ဟို3,800,000ထပ်ပေးဖို့တန်လားမတန်ဘူးလားပေါ့နော်ဒါတော့ကျွန်တော်စဉ်းစားနေတော့မယ်ကျွန်တော်ဆုံးဖြတ်ချက်တော့မပြတ်သားသေးဘူးကျွန်တော်ဒီတက်ခဲကိုလဲတဲ့ခါကျရင်3,000,000နဲ့ကျွန်တော်3ကလဲမယ်ဆိုရင်တော့တန်လားပေါ့တေးကြတာပေါ့3ကလဲရတယ်ဆိုရင်တော့တန်တာပေါ့ဒါပေမဲ့ကျွန်တော်အဲ့လိုထက်ခါတက်ခါသွားပြီးလဲရတာတဲ့ဆိုင်တော့ဟိုဘတ်ဂျီအကောင့်တစ်လုံးကိုပဲဟိုတခါတည်းပဲနှစ်ရှည်ကြာနှစ်လရှည်ကြာသုံးရတယ်ဆိုတော့ပိုကောင်းတာပေါ့နော်အဲ့လိုလေးတော့လေကျွန်တော်တွက်မိပြန်တယ်ဒါပေမဲ့အဲ့တော့decision ကတော့မပြတ်သေးဘူးကျွန်တော်အနည်းဆုံးတစ်လနှစ်လလောက်တော့စဉ်းစားအောင်မယ်ပြီးတော့မှ AC ဆုံးဖြတ်ပါမယ်နော်သူ့ရဲ့ဟိုပါပေါ့နော်ဒီအဲ iPhone 12 mini နဲ့ပတ်သက်ပြီးတော့ကျွန်တော်ထူးခြားချက်ပေါ့နော်ထူးခြားချက် Android နဲ့ဗာများကွာသွားလို့လဲဆိုတော့ကွာခြားချက်လေးတွေတော့ရှိတယ်ခင်ဗျာသူကဘာလဲဆိုတော့ကျွန်တော်ဥမာဆိုကြပါစို့ကျွန်တော်ကဟိုဟာလေးလောက်ထားတယ်နော်ဒီဖုန်းကိုဒီတိုင်းပဲဟိုဖွင့်ထားခဲ့တော့ဟိုအင်တာနက်တွေဘာမှမချိတ်ထားဘူးဒါပေမဲ့အဲ့ဒီမှာကျွန်တော်တို့ဒီ notification ပေါ့ဒီ message ကနေပြီးတော့ message ဝင်နေပြုတဲ့ခါတွေကို तू ကဟိုဟာဖြစ်တယ်တခါတည်းတန်းပြီးပေါ်တယ်ပြောချင်တာဥမာဆိုကြပါစို့ကျွန်တော်အိမ်ကိုရောက်လို့ကျွန်တော်အင်တာနက်လိုင်းကိုဖွင့်လိုက်တယ် EPC ဟိုပါတော့မီးဖွင့်လိုက်တယ်မီးဖွင့်လိုက်ရင်အင်တာနက်ဝင်တဲ့ကကြရင် तू အဟောင်းပေါ့ तू ပို့လာတဲ့ဟာလေးတောင်းအဲ့လိုတော့အတန်မမီဘူးဒါပေမဲ့ iPhone ထဲမှာ तू ကအဲ့ message တွေအကုန်ဝင်တယ်ပြောချင်တာကသူ့ရဲ့လုံဆောင်ပုံလေးကဟိုချီးကျူးစရာတော့ကောင်းတယ်ပေါ့နော်ကျွန်တော်ထင်ပါတယ် Android မှာလည်းအဲ့လိုမျိုးတော့ဝင်ပါပဲဒါပေမဲ့ဟိုသူ့စနစ်လေးကတော်တော်လေးစနစ်ကြတယ်ဆိုတော့ပြောချင်တာနောက်တစ်ခုကျွန်တော်သတိထားမိတာကသူ့ရဲ့ဒီ message ပေါ့ကျွန်တော် Facebook မှာ Messenger ရှိအောင်အဲ့ Messenger မှာကျွန်တော်ကဒီပင်ထောက်ထားတယ်ဆိုလို့ရှိရင်ဒီဘက်က Android ဖုန်းမှာသူပင်ထောက်ထားကြောင်းကျွန်တော်တို့ဟိုဘက်က
ဒီအစင်းကြောင်းလေး၃ကြောင်းမှာသွားနှိပ်တော့မှမြင်ရတယ် iPhone မှာကျတော့အဲ့လိုမဟုတ်ပင်တောက်တာလည်းတော့အပေါ်သုံးမှာတက်မြင်ရတယ်ဒါတခုပေါ့ကျွန်တော်အရင်တော့လည်းနည်းနည်းပါးပါးတော့ကြားဘူးတယ်သူက Facebook မှာကျွန်တော်တို့ဒီတခုခုကျွန်တော်တို့ share လုပ်တယ်ဆိုလို့ရှိရင်သူက iPhone နဲ့ဆိုရင်သူက share လုပ်တဲ့လူကိုမြင်ရတယ်ရိုးရိုး Android ဖုန်းနဲ့ဆိုလို့ရှိရင် share လုပ်တာကိုမမြင်အောင်သူကကြည့်ရတာအဲ့ function က iPhone မှာပဲထည့်ပေးထားပြီးတော့ Android ဖုန်းထဲမှာသူဒီ Facebook နဲ့သူသဘောတူညီချက်ထဲမှာမပါဘူးလားဘာလားမပြောတတ်ဘူးဒါမှမဟုတ်နောက်ပိုင်းကျရင်တော့ထည့်ပေးမလားတော့မပြောတတ်ဘူးအခုထိတော့ဒါ iPhone သမားတွေကကြွယ်တာပေါ့ဒါငါတို့ဟာကဒီဟိုဟာတယောက်ယောက် share တယ်သူဘယ်သူ share လဲဆိုတာမြင်ရတယ်ပေါ့ဒါပေမဲ့ only me နဲ့ share ရင်တော့ဘယ်သူမှမမြင်ရပါဘူးဒါကတော့ iPhone မှမဟုတ်ဘူးသူက Android လည်းတူတူပဲเนาะ Android ဖုန်းပဲဖြစ်ဖြစ် Apple ပဲဖြစ်ဖြစ်အကုန်လုံးကသဘောတရားသွားတူတယ်เนาะကိုယ်မမြင်စီခြင်းတဲ့ဟာကို only me လောက်တာမှတော့ဘယ်လိုလုပ်မြင်မလဲဒါကတော့ iPhone နဲ့မကြော်လွားနိုင်ပါဘူးเนาะဘယ်တော့မှလည်းကြော်လွားနိုင်မှာမဟုတ်ပါဘူးเนาะဒါပေမဲ့ကျွန်တော်အားနည်းချက်လေးတွေစပြောရမယ်เนาะအားနည်းချက်ကဘာဖြစ်လဲတော့ကျွန်တော်ဒီ Mac mini မှာကသူကကွန်ပျူတာမဟုတ်ဘူးကွန်ပျူတာမဟုတ်တော့သူက MacBook မဟုတ်ဘူး MacBook မို့တဲ့အတွက်ကြောင့်သူကတွဲ mini နဲ့သုံးတဲ့အခါကျရင်တွဲသုံးတဲ့အခါကျရင်ကျွန်တော်တို့ AirDrop ကအဆင်ပြေတယ်ဒါပေမဲ့ကျွန်တော်တို့ဘယ်လိုပြောမလဲပိုင် share လောက်တာလားဘယ်လိုခေါ်မလဲကျွန်တော်ဟောတတိယသွားပြီ webcam လောက်တာ webcam ကိုတိုက်ရိုက် join မဲ့သူအဆင်မပြေဘူးသူကသူ့ software ကသူက support မပေးတဲ့သဘောပေါ့နော်အဲ့တော့ချိတ်မယ်ဆိုရင်တော့သူကနီးလန်းနေတော့ရှိတယ်ဒါပေမဲ့လောက်ရမယ့်ခလုတ်လေးတွေ step လေးတွေနည်းနည်းများတော့အလုပ်နည်းနည်းရှုပ်တယ်ပေါ့လေပြောချင်တာ MacBook မှာဆိုလို့ရှိရင်တော့သူကဒီကွန်ပျူတာပေါ်မှာတန်းတင်လိုက်တာနဲ့တခါတည်းwebcam အနေနဲ့အလုပ်လုပ်တယ်ဒီမှာတော့အလုပ်မလုပ်ဘူးသူကလိုအပ်ချက်လေးတွေရှိနေတယ်ပေါ့နော်ဒါကတော့နည်းနည်းကန့်သက်ထားတဲ့အားနည်းချက်တစ်ခုပေါ့နောက်တစ်ခုကကြတော့ကျွန်တော်ဂျားထဲမှာပေါ့နော်ဒီ iPad ပေါ့နော် iPad ကတော့ကျွန်တော်အသုံးတော့တော်တော်နည်းတယ်ကျွန်တော်အိမ်မှာကကျွန်တော်လူကြီးကိုပေးသုံးဖို့အတွက်ဝယ်ထားတာဒါပေမဲ့ကျွန်တော်မိရဒါကြီးကိုကြည့်ရတာခေါင်းမူးတယ်ပါညာဆိုတဲ့အခါကျတော့ကျွန်တော်လည်းဘာမှတော့မပြောတာဘူးပေါ့နော်အဲ့တော့iPad ကတော့သူအထဲမှာဘက်ထရီက8000ကျော်ပါတယ်ဘက်ထရီကလည်းသူ့အနေနဲ့သူတော့ drain တယ်ဆိုတော့iPad ကိုတက်ခဲလဲဖို့အတွက်ပါညာလဲကျွန်တော်စဉ်းစားနေတယ်ဒါပေမဲ့သူကိုယ်တိုင်ကလည်းဒါကြီးကိုလိုလားလားကြည့်နေတာမဟုတ်တော့ကျွန်တော်လည်းဘယ်လိုလုပ်ပေးရမှန်းတော့မသိဘူးပေါ့နော်ဘက်ထရီကတော့ဟုတ်တယ်နည်းနည်းလေးတော့ drain တယ်နော် drain တယ်တော့ကျွန်တော်တိတ်တော့စိတ်တိုင်းမကြောက်အာသွင်းတာကတော့အတန်သေးတော့မြင်ပါတယ်အာသွင်းတာကတော့ကျွန်တော်90%လောက်ထိသွင်းတာပြီးဒီတိုင်းပဲထားလိုက်တယ်ဒါကတော့ကျွန်တော် iPad နဲ့ပတ်သက်ပြီးတော့တွေးကြုံပေါ့ iPad နဲ့ပတ်သက်တဲ့တွေးကြုံကတော့ပြောတရားနည်းနည်းနည်းပါတယ်ကျွန်တော်တိတ်လဲခဏလည်းမသုံးပြတဲ့ခါကျတော့ကျွန်တော်ကိုယ်တိုင်လည်းတိတ်ပြီးတော့ familiar မဖြစ်နေဘူးကျွန်တော်ပြန်ပြီးတော့ညီကုန်းချုပ်ရမယ်ဆိုလို့ရှိရင်တော့ဒီ Mac mini ကိုအသုံးပြုခဲ့ရတာအတွက်ကျွန်တော်ဒီ iOS ပေါ့နော် iOS operation နဲ့တော့သုံးခဲ့ရတာအတွက်နောင်နှရလားလို့တခုံးနေမိမဲ့ဆိုတော့နောင်နှမရပါဘူးနော်လိုအပ်တဲ့ကျွန်တော်အများတန်းပြောနေကြစကားလိုပဲလိုအပ်တဲ့အလုပ်ကိုလိုအပ်တဲ့အချိန်မှာလုပ်ဖို့လုပ်ရမှာဖြစ်တယ်ကျွန်တော်အနေနဲ့ကလည်းဒီ operation system တွေကိုဝင်နေတယ်ဒီ Apple ecosystem ကဘယ်လိုမျိုးထူးခြားနေလဲဘာတွေကောင်းနေလဲဆိုတော့ကျွန်တော်အရင်သိနေတယ်သိကျင်တဲ့အတွက်ကြောင့်ဒါကိုဝယ်ပြီးတော့အသုံးပြုခဲ့ရတယ်ကျွန်တော်မှရခဲ့တဲ့သင်ခန်းစာတွေလည်းရှိသလိုရခဲ့တဲ့အတွေ့အကြုံတွေလည်းရှိတယ်သင်ခန်းစာဆိုတာကပြောမလို့နောင်နာရတဲ့သင်ခန်းစာပေါ့အတွေ့အကြုံဆိုတာကတော့ကောင်းမွန်တဲ့အတွေ့အကြုံပေါ့ပြောချင်တာကောင်းတာတွေရောဆိုးတာတွေရောအကုန်လုံးတော့ထုံတွဲနေတာပဲဖြစ်တယ်ကျွန်တော်တော့ဇွဲမလျှော့ပါဘူးဆိုတာကျွန်တော်ဆက်ပြီးတော့လေ့လာအောင်မယ်ဒီ Apple product တွေနဲ့ပတ်သက်ပြီးတော့ဆက်လက်ပြီးတော့သိကျင်တာလေးတွေကျွန်တော်မှတော်တော်လေးရှိနေသေးတယ်သိကျင်စိတ်လို့လည်းကျွန်တော်မဖြစ်ဘူးเนาะသိကျင်စိတ်ကကျွန်တော်တင်နေပျောက်ကွယ်သွားမှာမဟုတ်ဘူးเนาะကျွန်တော်အားနေကျွန်တော် Apple product တွေနဲ့ပါဆက်ပြီးတော့လေ့လာတယ်ကိုသိကျင်တာလေးတွေကိုYouTube မှာရိုက်ပြီးတော့ရှာတယ် Google ခောက်တယ်နောက်ပြီးတော့တစ်ခါဒီလိုအပ်ရင်ကျွန်တော် AI ကိုမေးတယ်ဒီလိုနည်းနဲ့ပဲကျွန်တော်ပဲဖြတ်တန်းနေတယ်အခုလာမဲ့နှစ်မှာဒီ iPhone 18တို့18 Pro တို့18ကတော့ထွက်မှာမဟုတ်18 Pro နဲ့18 Pro မှထွက်လိမ့်မယ်ပြီးတော့ဒီလို Ultra ပေါ့ Ultra တော့ iPhone Ultra ဆိုပြီးတော့ခေါက်ဖုံးထွက်လိမ့်မယ်ခေါက်ဖုံးကတော့ဒေါ်လာ2000ကျော်မယ်လို့ဆိုတယ်ဘာဖြစ်ဒါဝယ်တာမဝယ်တာတွေကအဝေးကြီးကိုထားပြီးတော့ကျွန်တော်ဝယ်ဖို့လည်းမတတ်နိုင်ပါဘူးဒေါ်လာ2000ကတော့ဘယ်လိုလုပ်ဝယ်မလဲပေါ့နော်အဲ့တော့ကျွန်တော်အနေနဲ့ကတော့ဒီ product တွေမှာဘာတွေထူးခြားချက်ဖြစ်လာလဲဘာတွေပြောင်းလဲတွေဖြစ်လာလဲဆိုတာကိုကျွန်တော်လေ့လာနေမှာဖြစ်ပါတယ်တခုပဲပေါ့နော်တခုပဲပေါ့ဆိုကျွန်တော်ဒီတွဲမီနီကတော်တော်လေး screen size သေးတာဖြစ်တဲ့ကြောင့်အခုလာမယ့်ဒီစက်တင်ဘာထဲမှာထွက်မဲ့ iPhone Ultra ခေါက်ဖုံးကသူက screen size အကြီးဖြစ်တဲ့ကြောင့်အကြီးထွက်မှာရောအသေးလေးကင်လာတဲ့သူကစောင့်ကြည့်နေပါတယ်လို့ပြောရင်းနဲ့ပဲဒီဗီဒီယိုဖိုင်လေးကိုအဆုံးသတ်လိုက်ပါတယ်နော်ကျွန်တော်ပြောတဲ့နေရာမှာဟိုရောက်လိုက်ဒီရောက်လိုက်တော့ဖြစ်နေတယ်ဒါပေမဲ့ကိုယ်အနေနဲ့ information လေးတွေဗဟုသုတအချက်လက်လေးတွေရသွားမယ်လို့တော့ကျွန်တော်ယုံကြည်မျှော်လင့်မိပါတယ်ကျေးဇူးပါနော်ဗီဒီယိုဖိုင်လေးကတော့တော်တော်ပါပဲ